င်္ဂလာပါရှင်2015ခုနှစ်ဩဂုတ်လ19ရက်ဗုဒ္ဓနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရုပ်မြင်သံကြားစီစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါပြီကျွန်မဟိမာစုပါRFA စီစဉ်တွေကိုမြန်မာစံတော်ချိန်ည8:00ခွဲကနေ9:00အထိတင်ဆက်သွားမှာပါဒီကနေ့သတင်းတွေမှာပြည်လဲကျင်းပနေတဲ့အမျိုးသားလွှတ်တော်အစည်းအဝေးတွေကိုနှစ်ရက်တာကျင်းပပြီးဒီကနေ့ရက်ဆိုင်လိုက်တဲ့သတင်း Cherry SN ကိုပြည်လဲထုတ်လွှင့်ဝင်ပေးလိုက်တဲ့သတင်း AR တိုင်းကျုံပြော်မြို့နယ်က NLD ပါတီဝင်100ကျော်နှုတ်ထွက်ကြတဲ့သတင်းအဆရှိတဲ့ထူးခြားတဲ့သတင်းတွေကိုတင်ပြသွားမှာဖြစ်ပါတယ်ဒီနောက်မှာတော့လွှတ်တော်ကိုယ်စားလှယ်ရုပ်သိမ်းခြင်းဆိုင်ရာဥပဒေချမ်းအပေါ်လွှတ်တော်ကော်မတီနဲ့ဆွေးနွေးခဲ့တဲ့ကိုယ်စားလှယ်တွေရဲ့အမြင်စုစည်းတင်ပြချက်ချင်းပြည်နယ်ဟာခါက NGO တွေရဲ့ကေဆေးရေးလုပ်ငန်းအချင်းတွေအကြောင်းသတင်းပေးပို့ချက်ရှမ်းပြည်မြောက်ပိုင်းကစစ်ပြေးဒုက္ခသည်ကလေးငယ်တွေရဲ့ပညာရေးအကြောင်းသတင်းပေးပို့ချက်နဲ့ဒီနောက်မှာတော့ကရင်တိုင်းရင်းသားဘာသာစီစဉ်ကိုထုတ်လွှင့်သွားမှာဖြစ်ပါတယ်ဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်ရေဘေးသင့်ဒေသတွေမှာပြန်လည်ထူထောင်ရေးလုပ်ငန်းတွေလုပ်ကိုင်နိုင်မှုနဲ့ရွေးကောက်ပွဲလုပ်ငန်းတွေဆောင်ရွက်ဖို့အတွက်အမျိုးသားလွှတ်တော်အစည်းအဝေးတွေကိုရက်ဆိုင်ဖို့အရေးကြီးဆိုကိုဒီကနေ့အတည်ပြုလိုက်ပါတယ်။ဒီအရေးကြီးဆိုကိုကျန်းမာရေးဖွံ့ဖြိုးရေးပါတီအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးကြည်ထွန်းနဲ့ဒေါက်တာဝင်းမြင့်အောင်ကမနေ့ကတင်သွင်းခဲ့တာဖြစ်ပြီးဒီကနေ့စက္ကလုံနှိပ်မဲခွဲဆုံးဖြတ်ပြီးအတည်ပြုခဲ့တာဖြစ်ပါတယ်။ထောက်ခံတဲ့သူများတဲ့အတွက်အဆိုအတည်ဖြစ်ကြောင်းအမျိုးသားလွှတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်ကကြေညာလိုက်ပါတယ်။အမျိုးသားလွှတ်တော်ကိုဒီကနေ့စတင်ရန်နာမှာဖြစ်ပြီးပြန်လည်ကျင်းပမယ့်ရက်ကိုကြေညာတာမရှိသေးပါဘူး။ပြည်သူလွှတ်တော်ရန်နာဖို့အဆိုကတော့မနေ့ကလွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းကပယ်ချလိုက်ပြီးဆက်လက်ကျင်းပသွားမှာဖြစ်တဲ့အတွက်ပြည်ထောင်စုလွှတ်တော်ကိုလည်းရန်နာတာမရှိဘူးလို့သိရပါရဲ့ရှင်။ဆေးအုပ်ချုပ်ရေးအမိန့်ထုတ်ပြန်ထားတဲ့ကိုကံကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာမဲပေးပိုင်ခွင့်ရှိသူ4000ကျော်ရှိတယ်လို့ရွှေကောက်ပွဲကော်မရှင်ရုံးခွဲတာဝန်ရှိသူတွေကပြောပါရယ်။တနိုင်ငံလုံးအတိုင်းတာနဲ့ဒီလကုံလောက်မှာထုတ်ပြန်မဲ့အပိသက်မဲစရင်မှာထည့်သွင်းကြီးညာနိုင်မှုစရင်ကောက်ယူထားတာဖြစ်ပြီးလောက်ကိုင်းနဲ့ကုံချမ်းမြို့နယ်မှာလူဦးရေ33,000နီးပါးရှိတယ်လို့ရှမ်းပြည်မြောက်ပိုင်းရွေးကောက်ပွဲကော်မရှင်အရာရှိဦးနှစ်စန်းဦးကပြောပါရယ်ဒီမြို့နယ်နှစ်ခုမှာမနေ့ကစပြီးစေအုပ်ချုပ်ရေးကာလကိုနောက်ထပ်ရက်ပေါင်း90တိုးမြင့်မှုပြည်ထောင်စုလွှတ်တော်ကဆုံးဖြတ်လိုက်ပြီးဩဂုတ်လ18ရက်နေ့ကစလို့နိုဝင်ဘာလ18ရက်နေ့အထိအကျုံးဝင်မှာဖြစ်ပါတယ်စေအုပ်ချုပ်ရေးကာလတိုးမြင့်ထားပြီးမဲ့ရွေးကောက်ပွဲလုပ်ငန်းစဉ်တွေကိုတော့ဆက်လုပ်သွားမယ်လို့ဦးနှစ်စန်းဦးကဆိုပါရယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလကဦးဖုံကြားရှင်ဦးဆောင်တဲ့ကိုကန့်တက်မတော်နဲ့အစိုးရတက်တွေကြားတိုက်ပွဲဖြစ်ပွားတဲ့အတွက်ဖေဖော်ဝါရီလ18ရက်နေ့ကနေစပြီးစေအုပ်ချုပ်ရေးအမိန့်ထုတ်ပြန်ထားတာလည်းဖြစ်ပါလေရှင်။လွှတ်တော်ကိုယ်စားလှယ်တာဝန်ရုပ်သိမ်းခြင်းဆိုင်ရာဥပဒေချမ်းကိုအလင်းအမြန်မဆွေးနွေးသင့်ကြောင်းလွှတ်တော်ရင်းမှာရှိတဲ့နိုင်ငံရေးပါတီ19ပါတီတဲက73ပါတီကကိုယ်စားလှယ်တွေကပြည်ထောင်စုလွှတ်တော်ဥပဒေချမ်းပူးပေါင်းကော်မတီကိုတင်ပြခဲ့ကြတယ်လို့သိရပါဗျ။ကျန်းတဲ့နိုင်ငံရေးပါတီ6ခုကကိုယ်စားလှယ်တွေကတော့ဒီဥပဒေချမ်းကိုအမြန်ဆုံးပြဋ္ဌာန်းသင့်ကြောင်းဆွေးနွေးခဲ့ကြတယ်လို့လွှတ်တော်ဥပဒေချမ်းပူးပေါင်းကော်မတီကဒီကနေ့အစီရင်ခံစာတင်သွင်းရမှာပြောခဲ့ပါဗျ။ RFA သတင်းတော်ကိုကျော်သူကတင်ပြထားပါတယ်ရှင်။ပြည်ထောင်စုလွှတ်တော်ဥပဒေချမ်းပူးပေါင်းကော်မတီဟာနိုင်ငံရေးပါတီတွေကကိုယ်စားလှယ်တွေတတိပုဂ္ဂလကိုယ်စားလှယ်တွေနဲ့မနေ့ကဆွေးနွေးခဲ့ကြတာဖြစ်ပါတယ်။အဲဒီဆွေးနွေးပွဲကရရှိလာတဲ့ပါတီအသီးသီးရဲ့တင်ပြချက်တွေကိုဥပဒေချမ်းပူးပေါင်းကော်မတီကဒီနေ့ပြည်အောင်စုလွတ်တော်ထံတင်ပြပြီးကော်မတီရဲ့သဘောထားကိုလည်းတင်ပြခဲ့ပါတယ်။မကြသေးခင်ရက်ပိုင်းကပြည်အောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ပူတွဲဥက္ကဋ္ဌဟောင်းပြည်အောင်စုလွတ်တော်နိုင်ကသူရဦးရှိမန်းကိုပါတီရာဒီယုကနေရုပ်သိမ်းပြီးနောက်ပိုင်းမှာပြည်အောင်စုရွေးကောက်ပွဲကော်မရှင်ကအဲ့ဒီဥပဒေကိုအတည်ပြုပြဋ္ဌာန်းပေးဖို့တောင်းဆိုလာတာပါ။လွတ်တော်ကိုယ်စားလှယ်တဦးကိုသက်ဆိုင်ရာမဲဆန္ဒနယ်မြေကမဲပေးပိုင်ခွင့်ရှိသူဦးရီရဲ့တရားခိုင်နှုန်းနဲ့တာဝန်ကနေရုပ်သိမ်းနိုင်တယ်လို့2008ဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းထားပါတယ်။အဲ့ဒီဥပဒေချမ်းကိုအတည်ပြုပြဋ္ဌာန်းနိုင်ရေးအတွက်ထောက်ခံတဲ့ပါတီတွေကပြည်အောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရှမ်းတိုင်းရင်းသားများဒီမိုကရက်တစ်ပါတီတိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီချင်းမျိုးသားဒီမိုကရက်တစ်ပါတီကရင်ပြည်နယ်ဒီမိုကရေစီနဲ့ဖွံ့ဖြိုးတိုးတက်ရေးပါတီနဲ့အမျိုးသားဒီမိုကရေစီပါတီတဲ့စတဲ့ပါတီ6ခုတို့ဖြစ်ပါတယ်။အဲပါတီ19ပါတီနဲ့တတိပုဂ္ဂလကိုယ်စားလှယ်တက်တယ်ပေါ့။တက်တဲ့အခါကျတော့အများစုကတော့ဟိုလက်တလုံးမဆောင်ရွက်တင်သေးဘူးအချိန်ယူပြီးဆောင်ရွက်တင်တယ်လို့တင်ပြရပါတယ်။အလင်းမြန်ပြဋ္ဌာန်းတင်တယ်လို့တင်ပြတဲ့ပါတီ6ခုပဲရှိပါတယ်။6ခုပဲရှိပါတယ်။ပါတီ13ခုကတော့ဟလာအချိန်ယူပြီးတော့မှဒီကြာကြေကြေပြက်ပြက်လိလာတုံးသက်ပြီးတော့မှဆောင်ရွက်တင်တယ်လို့တင်ပြခဲ့ပါတယ်။တတိပုဂ္ဂကလပူဇလဲရလည်းဒီတိုင်းမှာပဲကြေကြေပြက်ပြက်လိလာတင်တယ်လို့တင်ပြခဲ့ပါတယ်။ပြည်အောင်စုရွေးကောက်ပွဲကော်မရှင်က
အဲ့ဒီဥပဒေချမ်းကိုအတည်ပြုပြဋ္ဌာန်းပေးဖို့အတွက်ပြည်အောင်စုလွတ်တော်ထံစာပေးဖို့အကြောင်းချထားတာ၄ကြိမ်ရှိပြီဖြစ်ပါတယ်။လောလောဆယ်မှာတော့ဒီလို controversial ဖြစ်နေလို့ရှိရင်ထွတ်တော်ထဲမှာညှင်းခုန်နေတာနဲ့အဖြေတစ်ခုရအောင်ကတော့ဟိုအချိန်တစ်ခုမှာပါ cooling off ပြီးတော့လို့ခေါ်တယ်။ cool off တွေးအေးတော့နည်းနည်းလေးအချိန်တောင်းရအောင်အဲ့တော့အငဲအနေနဲ့ထင်တာတော့သွေးအေးအောင်တော့အချိန်စောင့်တင်နေလို့ပဲအဲမြင်တာပဲလေဥပဒေပြဋ္ဌာန်းခြင်းမပြဋ္ဌာန်းခြင်းလွတ်တော်လို့ပဲရုပ်ကောက်ပဲကော်မရှင်အလို့မဟုတ်ဘူးလောက်ကောင်ကော်မရှင်ဥရတော်ဒါကလူရောရုပ်ကောက်ပဲကော်မရှင်သူကဒီဥရကိုရေးဆွဲပြီးသူတင်တယ်အဲ့ဒါကိုဒီကလွတ်တော်ကနေမပြဋ္ဌာန်းမှုများခရဟာကိုဒီလိုလုပ်တယ်ဆိုတော့ဒါလွတ်တော်ရဲ့လုပ်ပိုင်းမှာပဲအဲ့ဒါသူ့အကန့်နဲ့သူသွားတဲ့ကိစ္စပါသူ့အတွက်နဲ့သူသွားတဲ့ကိစ္စပါအဲ့တော့လူလိုလဲစီးမကျော်နဲ့ကိုလဲစီးမကျော်တာအကောင်းဆုံးပါပဲလွတ်တော်ကိုယ်စားလှယ်တဦးကိုတက်ဆိုင်ရမဲဆန္ဒနယ်မြေကမဲပေးခွင့်ရှိသူဦးရည်ရဲ့တရားခိုင်နှုန်းနဲ့တာဝန်ကနေဖယ်ရှားနိုင်တယ်ဆိုတဲ့အချက်ကိုပြင်သစ်တယ်လို့ပြောကြပါတယ်ငယ်တော့တော့မပယ်ဖြတ်စီခြင်းဘူးတရားခိုင်နှုန်းကိုပဲပြင်သစ်ခြင်းနဲ့တင်တော်ရဲတရားခိုင်နှုန်းကိုပြင်သစ်ပြီးတော့ဒီဟိုကိုစားလှယ်ကျန်တဲ့ရုပ်တင်ခြင်းဆိုင်ရာအဲ့ဒီဥပဒေကြမ်းကိုအတည်ပြုနိုင်ရင်းနဲ့ပတ်သက်ပြီးဆက်လက်ဆောင်ရွက်သင့်မသင့်ကိုမနှက်ဖြန်ပြည်တော်စုလွှတ်တော်မှာဆွေးနွေးဆုံးဖြတ်မှာဖြစ်ပါတယ်။လွှတ်တော်ကိုယ်စားလှယ်တာဝန်ကနေရုပ်သိမ်းပေးဖို့အတွက်ပြည်တော်စုရွေးကောက်ပွဲကော်မရှင်ထံတိုင်ကြားခံထားရသူအ ਨੇ ဆုံးကိုယ်စားလှယ်10ဦးလောက်ရှိပြီးအဲ့ဒီထဲမှာပြည်တော်စုလွှတ်တော်နိုင်ကသူရဥွှေမန်းလည်းပါဝင်ပါတယ်ခင်ဗျာ။ RFA တရင်နောက်ကိုကျော်သူတင်ပြရတာပါရှင်။ကျန်းခိုင်ခွင့်မျိုးရေးပါတီပူတွဲဥက္ကဋ္ဌအဖြစ်ကနေဖယ်ရှားခံလိုက်ရတဲ့သူရဦးရွှေမန်းရဲ့သားဖြစ်သူဦးတွန်းနိုင်မန်းမိသားစုပိုင်တဲ့ Cherry FM အတန်လွင့်လုပ်ငန်းတွေကိုဒီကနေ့ညနေ6နာရီကစလို့ပြန်လည်ထုတ်လွှင့်ခွင့်ရရှိခဲ့ပါတယ်။နေပြည်တော်မှာပြည်ကြားရေးဝန်ကြီးနဲ့ Cherry FM အတန်လွင့်ဌာနတာဝန်ရှိသူတွေနဲ့တွေ့ဆုံဆွေးနွေးပြီးနောက်သဘောတူညီချက်ရရှိခဲ့တာဖြစ်ပါတယ်။အတန်လွင့်ဌာနတစ်ခုအနေနဲ့ဗတ်မလိုက်ပဲသတင်းမီဒီယာကျင့်ဝတ်တွေကိုလိုက်နာရမှာဖြစ်ကြောင်းသဘောတူတာကြောင့်အခုလိုထုတ်လွှင့်ခွင့်ရတာလို့ Cherry FM ရဲ့အထွေထွေမန်နေဂျာဦးတန်းထွေးစော်ကပြောပါတယ် Cherry FM အတန်လွင့်ဌာနဟာပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းရဲ့သားဖြစ်သူဦးတွန်းနိုင်မန်းရဲ့ဇနီးပိုင်ဆိုင်တာဖြစ်တဲ့အတွက်မလိုလားအပ်တဲ့အကြောင်းအရာတွေမထုတ်လွှင့်မှုနဲ့ရွေးကောက်ပွဲမှာမဲဆွယ်စည်းရုံးမှုတွေမလုပ်ဖို့ဆိုတဲ့အချက်နှစ်ချက်ကိုညှိနှိုင်းမဲ့အကြောင်းပြန်ကြားရေးဝန်ကြီးဦးရဲထွတ်ကမနေ့ကပြည်ထောင်စုလွှတ်တော်မှာပြောခဲ့ပါတယ်။သူရဦးရွှေမန်းကိုပါတီပူးတွဲဥက္ကဋ္ဌတာဝန်ကနေဖယ်ရှားပြီးနောက်ပိုင်းမှာ Cherry FM အတန်လွှင့်ဌာနရဲ့အစီအစဉ်တွေကိုထုတ်လွှင့်လို့မရတော့တာလည်းဖြစ်ပါတယ်ရှင်။အေယော်ရီတိုင်းကြုံမြုံမြို့နယ်ကနေရွေးကောက်ပွဲဝင်ဖို့ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဗဟိုကရွေးချယ်ထားတဲ့လွှတ်တော်ကိုယ်စားလှယ်လောင်းတွေကိုလက်မခံနိုင်တဲ့ကြုံမြုံမြို့နယ်ခရူရိုးကြီးရွာပါတီဥက္ကဋ္ဌနဲ့ပါတီဝင်100နီးပါးပါတီကနှုတ်ထွက်လိုက်ကြပါတယ်။ကြုံမြုံမြို့နယ် NLD ပါတီလူငယ်တာဝန်ခံတဦးခရူရိုးကြီးရွာပါတီဥက္ကဋ္ဌဦးဝင်းမြင့်နဲ့ရက်ကြီးပါတီဝင်100နီးပါးကပါတီထံနှုတ်ထွက်စာတင်လိုက်ကြတာဖြစ်ပါတယ်။ဘဟုကချပေးတဲ့ကိုယ်စားလှယ်လောင်းတွေကိုလက်မခံနိုင်ကြောင်းတင်ပြခဲ့ပေမဲ့ဖြည့်ရှင်းမပေးတဲ့အတွက်နှုတ်ထွက်တာဖြစ်တယ်လို့ဦးဝင်းမြင့်ကပြောပါတယ်။ NLD ပါတီဘဟုရဲ့ကိုယ်စားလှယ်လောင်းရွေးချယ်မှုကိုမကျေနပ်တာကြောင့်မြို့နယ်အတော်များများမှာပါတီကနေနှုတ်ထွက်သူတွေပါတီဘဟုကိုဆန္ဒပြတာတွေရှိနေပါတယ်။အဲ့ဒီလိုကန့်ကွက်ဆန္ဒပြတဲ့သူတွေကိုပါတီဘဟုကထုတ်ပယ်တာတွေလည်းရှိနေတယ်လို့သိရပါတယ်ရှင်။မြန်မာအစိုးရအနေနဲ့ SS Kaplan အပါအဝင်နာဂလက်နက်ကိုင်တပ်ဖွဲ့ NSCNK ရဲ့ထိပ်ပိုင်းခေါင်းဆောင်လေးဦးကိုဖမ်းဆီးလွှဲပြောင်းပေးဖို့အိန္ဒိယအစိုးရကတောင်းဆိုထားကြောင်း Times of India သတင်းစာကရေးသားလိုက်ပါတယ်။ဒီနာဂတပ်ဖွဲ့တွေကပြီးခဲ့တဲ့ဇွန်လပထမပတ်အတွင်းမဏိပူပြည်နယ်ကအိန္ဒိယတပ်ဖွဲ့ဝင်18ဦးကိုတပ်ဖြတ်ခဲ့တယ်လို့ဆိုပါတယ်။အိန္ဒိယပြည်ထောင်စုဌာနသတင်းတွေအရဇူလိုင်လ16ရက်နေ့ကပြုလုပ်ခဲ့တဲ့အိန္ဒိယမြန်မာပူးရဲကော်မရှင်ပထမအကြိမ်ဆွေးနွေးပွဲမှာနာဂတဘုံခေါင်းဆောင်တွေကိုဖမ်းဆီးလွှဲပြောင်းပေးရေးအတွက်မြန်မာဘက်ကိုဖိအားပေးတောင်းဆိုဖို့အိန္ဒိယနိုင်ငံသားရေးဌာနကိုအကြံပြုခဲ့တယ်လို့ဆိုပါတယ်။အဲ့ဒီဆွေးနွေးပွဲကိုနိုင်ငံသားရေးဝန်ကြီးဦးဝနာမောင်လင်းဦးဆောင်တဲ့မြန်မာကိုယ်စားလှယ်အဖွဲ့ကတက်ရောက်ခဲ့တာပါ။အခုတောင်းဆိုချက်နဲ့ပတ်သက်လို့မြန်မာအစိုးရဘက်ကရှင်းရှင်းလင်းလင်းပြန်ကြားလိမ့်မယ်လို့မထင်ကြောင်းအိန္ဒိယပြည်ထောင်စုအရာရှိတဦးကပြောပါတယ်။ကပ်လန်ဦးဆောင်တဲ့ NSCNK အဖွဲ့ဟာမြန်မာအစိုးရနဲ့အပြစ်ခတ်ရစေရေးလက်မှတ်ရေးထိုးထားတဲ့အကြောင်းအိန္ဒိယတပ်ဖွဲ့ဝင်တွေတပ်ဖြတ်ခံခဲ့ရစဉ်ကဦးကပ်လန်ဟာရန်ကုန်မြို့မှာဆေးရုံတက်ကုသနေပြီးအခုခါမှာတော့မြန်မာနိုင်ငံနာဂတောင်တန်းတွေပေါ်ကသူ့ရဲ့ဌာနချုပ်မှာရှိနေတယ်လို့လဲဆိုပါတယ်
ဒါပြင်တခြားထိပ်ပိုင်းခေါင်းဆောင်၃ဦးကလည်းအခုချိန်မှာမြန်မာနိုင်ငံအတွက်မှာရှိနေတယ်လို့ယူဆရကြောင်းသတင်းမှာဖော်ပြထားပါတယ်ရှင် မြန်မာနိုင်ငံကရေဘေးကယ်ဆယ်ရေးလုပ်ငန်းတွေအတွက်နယူးဇီလန်နိုင်ငံသားဤဝန်ကြီးဌာနကအပြည့်ပြည့်ဆိုင်ရာချက်ချေနေတဲ့လာကျန်းညီများအဖွဲ့ချုပ် IFRC ကိုအလှူငွေအမေရိကန်ဒေါ်လာ2သိန်းခွဲထည့်ဝင်ထားတယ်လို့သိရပါတယ် မြန်မာနိုင်ငံကရေဘေးတံခံနေရတဲ့ဒေသတွေအတွက်အရေးပေါ်အကူအညီပေးကြဖို့ဆွစ်ဇာလန်နိုင်ငံအခြေစိုက် IFRC ချက်ချေနေအဖွဲ့ကနိုင်ငံတကာကိုစော်ဩထားတာပါအမေရိကန်ပြည်ထောင်စုကလည်းရခိုင်ပြည်နယ်စကိုင်းတိုင်းမကွေးတိုင်းနဲ့ချင်းပြည်နယ်အပါအဝင်ရေဘေးတံခံခဲ့ရတဲ့ပြည်သူတွေအတွက်ကယ်ဆယ်ရေးနယ်ပြန်လည်ထူထောင်ရေးအကူအညီအဖြစ်အမေရိကန်ဒေါ်လာ၄သန်းခွဲထောက်ပံ့ပေးမယ်အကြောင်းရန်ကုန်မြို့အမေရိကန်တန်ယုံရဲ့ Facebook အင်တာနက်ဆာမျက်နှာမှာဖော်ပြထားပါတယ်ရှင်မြန်မာတက်မတော်ကပိုင်ဆိုင်နဲ့ CYE Ubai Limited ရဲ့မြန်မာဘီယာကုမ္ပဏီမှာအစုရှယ်ယာဝင်ထားတဲ့ SNN ကုမ္ပဏီရဲ့အစုရှယ်ယာကိုနာမည်ကျော်ဂျပန်ဘီယာကုမ္ပဏီကြီးတစ်ခုဖြစ်တဲ့ Korean ကုမ္ပဏီကအမေရိကန်ဒေါ်လာတန်960နဲ့ဝယ်ယူမယ်လို့သိရပါတယ်စင်ကာပူနိုင်ငံက FNN ကုမ္ပဏီကိုအစုရှယ်ယာရှင်အဖြစ်နှုတ်ထွက်ပေးဖို့ Ubai ကုမ္ပဏီကတောင်းဆိုပြီးလပိုင်းအကြာမှာ Korean ကုမ္ပဏီကဝယ်ယူလိုက်တာဖြစ်ပါတယ် မြန်မာဘီယာဟာမြန်မာနိုင်ငံမှာ 80 ရာခိုင်နှုန်းဈေးကွက်အသာစီးရထားတဲ့ကုမ္ပဏီဖြစ်ပြီးသုံးနှစ်အတွင်းကုမ္ပဏီတန်ဖိုး200မြင့်တက်ခဲ့တယ်လို့လည်းသိရပါတယ်ရှင်။ရေဘေးသင့်ဒေသတွေမှာကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်ရင်းအသက်စတေးခဲ့ရတဲ့သူတွေနဲ့လူမှုရေးအဖွဲ့အစည်းတွေကိုဂုဏ်ပြုတဲ့အနေနဲ့ကမ္ဘာလူသားချင်းစာနာမှုနေ့အထိမ်းအမှတ်အခမ်းအနားကိုရန်ကုန်မြို့ပန်းဝါလမ်းက RFA သတင်းအောက်မတ်တီရီမင်းစင်ကသတင်းပေးပို့ထားပါရရှင် ဒီနေ့ August 19 ရက်နေ့ကကမ္ဘာလူသားချင်းစာနာမှုနေ့ဖြစ်ပါတယ်။အခုကျမတို့ရောက်ရှိနေတဲ့ရန်ကုန်မြို့ပန်းဝါလမ်းကဥတန်းရဲ့နေအိမ်မှာဆိုရင်တော့ကမ္ဘာလူသားချင်းစာနာမှုနေ့အထိမ်းအမှတ်အခမ်းအနားကိုကျမပြုလုပ်နေပါတယ်။ဒီအခမ်းအနားကိုတော့မြန်မာနိုင်ငံမှာ 2004ခုနှစ်ကနေစတင်ပြီးတော့ကျမပြုလုပ်ခဲ့တာပဲဖြစ်ပါတယ်ရှင်။ဒီကနေ့ရဲ့အခမ်းအနားမှာဆိုရင်တော့မြန်မာနိုင်ငံတော်ဝန်ကရေဘေးတဲ့ဒေသတွေကပြည်သူတွေကိုကူညီကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်ရင်းနဲ့အသက်စတေးသွားတဲ့သူတွေနဲ့ကူညီကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်နေတဲ့လူမှုအဖွဲ့အစည်းတွေကို ခုံပြူသွားမှာပဲဖြစ်ပါတယ်ရှင်ဒီကနေ့ရဲ့အခမ်းအနားကိုတော့နိုင်ငံတကာတန်ယုံအသီးသီးကတာဝန်ရှိပုဂ္ဂိုလ်တွေပြည်ရင်းပြည်ပလူမှုအဖွဲ့အစည်းအသီးသီးကတာဝန်ရှိပုဂ္ဂိုလ်တွေနဲ့စိတ်ပါဝင်စားသူတွေတက်ရောက်ကြပါတယ်ရှင်ဒီနေ့ကျင်းပတာအသိပ်ပြီးတော့အဓိပ္ပာယ်ရှိပါတယ်တခြားနှစ်ဒီနေ့တော့မတူပါဘူးဒီနှစ်မှာဒီလိုရေကြီးနေတဲ့အချိန်မှာဒါတကယ် humanitarian situation ဖြစ်နေတယ်ဒီရေဘေးသင့်တဲ့သူတွေကိုကူဖို့ကယ်ဖို့သွားတဲ့ ပရာဟိတာဝန်ထမ်းတွေဆိုတချို့မှာဆိုရင်ကြက်ချီနီကအကူကြွကြွလေးနော်ဟိုကူတာပူဟိုလားဆိုရင်သူတို့အသက်ပေးခဲ့ရတယ်နော်တော့တခြားမှာပုံကိုရောဟိုတန်ခါကြီးရတဲ့ပါတယ်သူသိရပါတယ်ဆိုတော့ဒီလိုအချိန်မျိုးမှာဟလာဒီတို့တက်ဆုံပြီးတော့ကိုကြိုးဆုံပြီးတော့သွားပြီးတော့ကယ်ဆယ်ရေးတွေနော်အကူအညီတွေပေးတဲ့ဟိုနေတွေအတိအမှတ်ပြုဖို့အင်မတန်အရေးကြီးပါတယ် အခုကတော့လက်တလောအခြေအနေရဲ့နောက်ဖက်ကိုရောက်လာပြီအဲ့လိုရောက်လာပြီဆိုတဲ့အတွက်ဘာတွေလိုအပ်လာမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီရေနဲ့ကျန်းမာရေး wash water and sanitation ခေါ်တော့ဗော wash လို့ဟာမျိုးတွေလို့မယ်ပြီးတဲ့ခါကျတော့သူတို့ရဲ့မိသားစုအဲဒီအိမ်မှာပြန်ပြီးတော့ set up ပြန်လုပ်နိုင်ဖို့အခြေချနိုင်ဖို့အတွက်ဆိုလို့ရှိရင်အဲ့လိုအခြေချနိုင်ဖို့အတွက်အကူအညီပံ့ပိုးမှုတွေလို့မယ်ပြီးတော့လက်တလောမှာသူတို့အချိန်တစ်ခုတည်းသူစားဖို့သောက်ဖို့အတွက် food assistant တွေအဲ့ဒါတွေလို့မယ်ပြီးတော့နောက်ပါလို့မလဲဆိုရင်သူတို့ရဲ့ livelihood တွေသူတို့ရဲ့ပုံမှန်စီးပွားရေးတွေပြန်တည်ထောင်ပြီးတော့ပုံမှန်ဘဝကိုပြန်ရောက်နိုင်ဖို့အတွက်လှုပ်ဆောင်ပေးဖို့အဲ့ဒါတွေလိုပါလိမ့်မယ်အဲ့ဒါတောက်လျှောက်လှုပ်သွားမယ် process တွေပါ ဒီကနေ့မှာရေဘေးသင့်ဒေတာတွေကိုကိုကြီးကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်ရင်းနဲ့မိမိတို့ကိုကြိုးစွတ်အသက်စတေးခဲ့ရတဲ့သူတွေအတွက်အခမ်းအနားကိုတက်ရောက်လာကြသူတွေကမတ်တရက်ကတမိနစ်ငြိမ်သက်ပြီးတော့ဆူတောင်းခဲ့ကြပါတယ်။ဒါပြင်ကုလသမဂ္ဂဌာနနှိမ့်နိုင်ရေးမှုကလည်းအသက်စတေးခဲ့ရတဲ့သူတွေအတွက်မိမိအနေနဲ့ထပ်တူထမ်းမြဝန်ထမ်းကြောင့်ပြောကြားသွားပါတယ်ရှင်။ဒါပြ
ရွေးကောက်ပွဲရွေးကောက်ပွဲတဲ့ရွေးပြီးကောက်တဲ့ပွဲနမိတ်ရရွေးပြီးမှကောက်တဲ့ပွဲမှုအကျင့်ဇာတိတာကောက်သွားလို့ကတော့ဟင်းခက်တဲ့ချင်းတပုတ်လို့တေးပြီးဆရာဒီနေရာမှာတော့ပြည်သူခံတင်ပြုတ်တဲ့ကံတင့်ထန်ပြန်လာပြီတဲ့လောလောဆယ်ခံရမှာ9နှစ်စာနော်အများချစ်တာကပြည်သူကိုအလုတ်ကျွေးပြုတ်မဲ့သူတိုင်းပြည်ကိုတိုးတက်အောင်ဆောင်ရွက်ပေးနိုင်မဲ့သူဖြူဖြူမဲမဲလူတွေကလူအတ္တမပါကိုကြိုးမဖက်အများအတွေ့တန်ဖိုးရှိတဲ့သူကိုရွေးပါက
ောက်ပါပြီးရင်တင်မြောက်ပါဒါမှရွေးကောက်ပဲဖြစ်မှာပေါ့တင်မြောက်တာဒီတခါမှရင်တော့ဘဝင်အဆိုးနဲ့ရင်ကျိုးရမယ်မဲမဖြစ်စေချင်တာမို့ပြင်ညာနဲ့ချင်းချင်းအစင်းစင်မလိန်နဲ့ရွေးကောက်ပွဲကဲတင်မေးကငါးနှစ်စာပဲRFN ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနေရတာပါရှင်အခုဆက်ပြီးမြန်မာအင်ဒီဂျင်အာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးပါမယ်ထိုင်းနိုင်ငံဘန်ကောက်မြို့ကအေယာဝန်နကွန်ဘုံပေါက်ကွဲမှုနဲ့ပတ်သက်ပြီးလုံခြုံရေးကင်မရာမှတ်တမ်းတွေအရတနင်္လာဖြစ်စရာလူတစ်ယောက်ကိုတွေ့ရပေမဲ့ဘသူဘဝဆိုတာမဖော်ထုတ်နိုင်သေးဘူးလို့ထိုင်းရဲတပ်ဖွဲ့ကဒီကနေ့ပြောပါတယ်လောလောဆယ်ထိုင်းနယ်စပ်ဂိတ်တွေမှာစောင့်ကြည့်နေစေဖြစ်ပြီးဒီပေါက်ကွဲမှုနဲ့ပတ်သက်လို့နိုင်ငံသား2ဦးကိုလည်းခေါ်ယူစစ်ဆေးခဲ့တယ်လို့ထိုင်းရဲတပ်ဖွဲ့ကပြောပါတယ်ဒီဘုံပေါက်ကွဲမှုနဲ့ပတ်သက်လို့တရင်ပေးနိုင်သူကိုစွန့်ဝေအဖြစ်ထိုင်းဘက်ကသတ်တမ်းပေးမယ်လို့ထိုင်းရဲတပ်ဖွဲ့ကကြေညာထားပါတယ်ဒီပေါက်ခွဲမှုဟာထိုင်းနိုင်ငံရဲ့ခရီးသွားလုပ်ငန်းကိုဖျက်လို့ဖျက်ဆီးလုပ်ဖို့ရည်ရွယ်တာဖြစ်တယ်လို့ထိုင်းအစိုးရကပြောပါတယ်ရှင်။လွှတ်တော်ရွေးကောက်ပွဲတွေမှာတိတိလင်ကာဝန်ကြီးချုပ်ရာနီဝက်ခမာစင်ကာဦးဆောင်တဲ့ညီညွတ်သောအမျိုးသားပါတီ UNP ကအမတ်နေရာအများဆုံးရရှိခဲ့ပြီးနောက်နိုင်ငံရေးပါတီအားလုံးအတူတကွအလုပ်လုပ်ဆောင်ကြဖို့ဒီကနေ့တိုက်တွန်းလိုက်ပါတယ်။ဒါပြင်တိုင်းပြည်မှာလူနည်းစုတမီလူမျိုးတွေနဲ့ဖြစ်ပွားခဲ့တဲ့ပြည်ရင်းစစ်ရဲ့ဒဏ်ရာဒဏ်ချက်တွေအခုချိန်ထိရှိနေသေးတဲ့အတွက်အားလုံးညီညွတ်ကြဖို့လိုတယ်လို့လည်းဝန်ကြီးချုပ်ဝက်ခမစင်ကာကပြောပါတယ်။ဝက်ခမစင်ကာဟာအခုတစ်ပတ်အတွင်းမှာဝန်ကြီးချုပ်အဖြစ်ဆက်လက်တာဝန်ယူဖို့ကြမ်းတက်စာကျင်းဆိုမှာဖြစ်တယ်လို့တမီလူနည်းစုပါတီတွေရဲ့ထောက်ခံမှုနဲ့အစိုးရအသက်ဖွဲ့စည်းမယ်လို့လည်းသိရပါတယ်ရှင်။တရုတ်နိုင်ငံမှာစီးပွားရေးကျဆင်းလာနေတာကိုမြင့်တင်ဖို့အတွက်နိုင်ငံခြားအရန်ငွေတွေကဒေါ်လာဘီလီယံ100ကိုငွေချေးပန်နှစ်ခုကနေထုတ်ချေးမယ်လို့သိရပါတယ်။တရုတ်ဖွံ့ဖြိုးရေးဘဏ်ကနေဒေါ်လာ45ဘီလီယံတရုတ်သွင်းကုန်ထုတ်ကုန်ဘဏ်ကနေဒေါ်လာ48ဘီလီယံအသီးသီးထုတ်ချေးနိုင်မှုအတွက်မနေ့ကအပိသက်လွှဲပြောင်းပေးထားပြီလို့တရုတ်အစိုးရထုတ်စင်ဝါသတင်းဌာနကဖော်ပြပါတယ်။ကမ္ဘာမှာဒုတိယစီးပွားရေးအင်အားအကြီးဆုံးတရုတ်နိုင်ငံမှာပြီးခဲ့တဲ့နှစ်ကစီးပွားရေးဖွံ့ဖြိုးမှုအနည်းဆုံးဖြစ်ခဲ့တယ်လို့အခုနှစ်မှာလည်းပြီးခဲ့တဲ့နှစ်ထက်ပိုမိုနှေးကွေးနေတာကြောင့်အခုလိုအစိုးရကငွေထုတ်ချေးဖို့ဖြစ်လာတယ်လို့သိရပါတယ်ရှင်RF ရုပ်မြင်သံကြားစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုစီစဉ်ဒုတိယပိုင်းမှာသတင်းပေးပို့ချက်တစ်ခုကိုအရင်ဆုံးထုတ်လွှင့်ပေးပါမယ်ချင်းပြည်နယ်မှာမိုးကြီးပြီးမေကျုမြေပြိုခဲ့တာကြောင့်လူနေအိမ်တွေပျက်စီးပြီးဒုက္ခရောက်နေသူတွေကိုကုလသမဂ္ဂအဖွဲ့အစည်းကစားနပ်ရိက္ခာတွေထောက်ပံ့ကူညီနေသလိုပြည်လဲတည်ထောင်ရေးလုပ်ငန်းတွေဆောင်ရွက်ပေးဖို့အစီအစဉ်နေပါတယ်။ RFA သတင်းတော်မတ်ရွှေမြင့်စုကတင်ပြထားပါတယ်ရှင်။ချင်းပြည်နယ်မှာမိုးကြီးပြီးမြေပြိုကျမှုကြောင့်လူနေအိမ်တွေပျက်စီးခဲ့ပြီးဒုက္ခသည်စခန်းတွေမှာခိုးလုံနေရသူ2000ကျော်ကိုကုလသမဂ္ဂစားနပ်ရိက္ခာအစီအစဉ် WFP ကရေးပေါ်စားနပ်ရိက္ခာတွေထောက်ပံ့ပေးခဲ့ပါတယ်။ချင်းပြည်နယ်မြောက်ပိုင်းကဟာခါတန်တလန်တီးတိန်တွန်းဆန်ပလက်ဝမတူပီမြို့နယ်တွေမှာရေးပေါ်စားနပ်ရိက္ခာလိုအပ်နေသူတွေကိုထောက်ပံ့ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ WFP အနေနဲ့ကတော့ကျွန်တော်တို့ဒီယာထချက်ရှိပါတယ်။ကျွန်တော်လုံးဝဒီစားနပ်ရိက္ခာစတင်ထောက်ပံ့တဲ့အခြေအနေမျိုးမှာဆိုရှင်ကျွန်တော်တို့ဒီအာဟာရဖြည့်ဘစ်ကစ်တပတ်စာနဲ့တခြားဒီဆန်စီစားပဲပေါ့နော်တလစာရိက္ခာကျွန်တော်တို့အားလုံးတပြေးညီထောက်ပံ့မှာဖြစ်ပါတယ်။အမြန်ဆုံးဒီဒုက္ခတွေတွေကိုထောက်ပံ့နိုင်ဖို့အတွက်ကျွန်တော်တို့ကဒါအချိန်တိုအတွင်းမှာစူးစီးပြီးလုပ်ရတဲ့အတွက်ကြောင့်ဟိုအခက်အခဲနေကျင်တော့ရှိပါတယ်အထူးသဖြင့်တော့ကျွန်တော်တို့ဒီတည်ယူပို့ဆောင်ရေးပေါ့နော်ဒီနေ့အထိချင်းပြည်နယ်အတွင်းကဒုက္ခတွေတွေကိုဘီစကွတ်ဒုတ်2သိန်းခွဲကျော်ဆန်အိတ်3900ကျော်ပဲအိတ်400ကျော်စီ5လီတာပါပုံး1500ကျော်နဲ့စားတော့2200ကျော်ကို WFP အနေနဲ့ထောက်ပံ့ပေးခဲ့ပြီဖြစ်ပါတယ်ဒါအပြင်ချင်းပြည်နယ်အတွင်းကဖလန်းမြို့နယ်မင်းတပ်မြို့နယ်နဲ့ကံပတ်လက်မြို့နယ်တွေကဒုက္ခသည်တွေကိုလည်းဒီရက်ပိုင်းအတွင်းမှာဆက်လက်ထောက်ပံ့ကူညီပေးသွားမယ်လို့သိရပါဗျ။ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP ကလည်းမြေပြိုကျမှုတွေဖြစ်ပွားခဲ့တာကြောင့်ပျက်စီးသွားတဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေကိုပြန်လည်လုပ်ကိုင်နိုင်အောင်ထောက်ပံ့ပေးသွားဖို့စီစဉ်နေပါဗျ။ UNDP အနေနဲ့ကတော့ဒီချင်းပြည်နယ်မှာကျွန်တော်တို့ဒီပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုဆောင်ရွက်သွားဖို့ရှိပါတယ်အဲ့လိုကျွန်တော်တို့ဆောင်ရွက်တဲ့နေရာမှာအဓိကအဖြစ်ကျွန်တော်တို့ပျက်စီးသွားတဲ့ဒီအသက်မွေးဝမ်းကြောင်းလုပ်ငန်းတွေပေါ့နော်အသက်မွေးဝမ်းကြောင်းလုပ်ငန်းဆိုတော့ကျွန်တော်စိုက်ပျိုးရေးပါမယ်မွေးမြူရေးပါမယ်ပေါ့လေဆိုစိုက်ပျိုးရေးမှာဆိုရင်ကျွန်တော်တို့
ตัวเลมีเดียวยีเนตุปาลาเรหูมีจีดีวันตัวเราบ่เนาะอะไรฮะเรามีเปลี่ยนไปประมาณเชนเลมพูนักข่าวเปลี่ยนเลยพอทุกผู้บริโภคนักข่าวตัวเราต้องการเรื่องผู้ดูดอะไรสิเดหูต้องการเรื่องมีจีเนตุปาดอะไรผู้ดูดอะไรสิเดยี่ตัวคุณเราเปลี่ยนทักปันไปผู้นักข่าวตัวเราง่ากันเลยหูง่ากันในมามีจีดีวันไปเรื่องง่ากันเปลี่ยนตัวอะไรสิเดง่ากันในเปลี่ยนเลยพอทุกผู้ที่เราง่ากันอยู่สามผู้ชีวะเลย ถ้าเป็นแต่เช่นจะยิ่งเข้าใจตัวเองสันนิษฐานหรืออาจจะสาสายทักปันไปตัวมาลุเลติยาบาร์เองแต่ใช่ไหมมาเบ้ชิมพีเนี่ยจุดหมายติดต่อรีเปลี่ยนเลยพิจารณาเรื่องงานรีกูเลยกูลาตมากับพมิวเอซิซินเนี่ยสามยอดตัวมาพิจารณ์เลยติยาบาร์เองไม่ช่วยเนี่ยสุดเดียวกันเราเช่น ชั้นยี่เนี่ยมีเอาไปงาสิบีดูกาเดสขันนี่มานี่ทางนี่เดเจ้าหน้ารีฮะเปลี่ยนป้าจูเชนไม่ยุ่งในนาเจ้าเปลี่ยนยาเต็นจ้าอย่ามาอักขเคเรชินีวารีอาเรฟิตเดนเอากูกันตาเต็มยาทาวารีเช่น ชั้นบีเนี่ยมีเอาไปกูเคยมีอยู่ในเนี่ยมูเซียมอยู่ในเรื่องมาชีเดสิบเอ็ดดูกาเดสขันนี่มานี่ทายเนี่ยมีตาจูวินีเรก้าสุยาเซซามวยพิสุยาเร่เลนันเนี่ยชิดันเตย่าวนี่อะไรเจ้าหน้ารีฮะเปลี่ยนป้าจูเชมีอยู่ในนาเจ้าเปลี่ยนยาเต็นจ้าอย่ามาคักเคเรชินีวารีสุยาเซตันรีพี่เต้เลนันเนี่ยชิดันรีเอจูเชนลากาฮะป้าตาจงงูเจ็ดต้องอันนี้เนี่ยต้องที่เป็นยาราพี่บีเซรันเซมาร์โรจูเชนข้าเต็นจ่อที่ชีอาเจ้า เจ้าหน้ามีอะไรดูข้าเด็กข้างอ่ะมีวารีฮะจูเชมท่านนั่งจับบ่าวคุณจีปีนี้ยังสุนเลยจีม้าจุดนั้นดูว่าต้องบ่เปลี่ยนอะไรจังดูจังได้สุดหรอมีว่าจังดูจังได้เนี่ยแล้วในเชิงผู้รอมันเลยมันเลยผู้สุดรอจูเชมเตียนจูเชมท่าผู้เลยเป็นสังเวียเจียสจะรบยังคิดแค่นี้จับบ่าว ปีกันเลยชาวลากาซาบีดูข้าเด็กข้างนี้มาทักบ้านมูรีย้อนในลาลาเจ้าสักข้ามานี่ไทยเนี่ยมีวารีนี่เนี่ยยิ่งเชื่อมากลีดอยู่เป็นยังไงตัวปูมูขั้วเคลามากูสวยนี่จ้าบาร์เลยมีวารีก็จูเชื่อมท่านไหนนะเจ้ากลีดอยู่สามไลน์ไหนเบ้เจ้ามาถ้าจะนอนที่พี่นี่บาร์เลยสิบเอ็ดดูข้าเด็กข้างนี้มาเจ้าหน้ามีวารีเนี่ยสักข้างดาวงกันนี่ก็เฉยไม่เป็นยังเต็มจ้าปีนี่ละสิบเอ็ดเมื่อสุยาเสจเจ้าหน้ารีตัวโตมาลงลาบูโล ก็ใครเก็บวิซีดูข้าเด็กข้างอ่ะก็เลยดีกว่าใช่ไหมเป็นยังเต็มจ้าเป็นนี่เลยเสียมากของใจงาเปียวบาร์เลยยันอาชีพรอดีสุยาเสียตามบ่ดีแต่เนี่ยเสียตามบ่เนาะดีแต่เนี่ยเสียตามส่วนตัวช่วงมีบ้านนี่จ้ารอจูชิมาท่านายมาท่านายส่วนแบบพี่เราเลยส่วนดีแต่นี่จ้ารอจูชิมข้าส่วนอ่ะเป็นมาแต่ยันตลาดมาแต่ตามไปอะไรตัวชาดีเป็นงามีบ้านนี่ส่วนตัวแต่ตามใครบ่เนาะเสียมากเนี่ยเราอยู่เลยแต่ช่วงเอ็งมาส่วนว่าในยาวชีเดียสุยา
မရဘူးပေါ့နော်တချို့ကြတော့နှစ်သိန်းရှိတယ်သုံးသိန်းပေါ့အဲ့လိုမျိုးတစ်နှစ်ချုပ်ပေါ့နော်အဲ့လိုမျိုးရှိတယ်အဲ့လိုမျိုးကြတော့မိဘနေရာတိတ်မတက်နိုင်ကြဘူးဒီမှာလည်းကျွန်တော်တို့ကတိတ်အလုပ်ဝလေးရှားတယ်လीနော်အဲနေစားတော့ဘာလို့ရမှာပဲအလုပ်လို့မိဘနေရာလုံးလုံးနိုင်တယ်လीရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့စစ်ပေဒုက္ခသည်စခန်း10ခုကျော်မှာចောင်းသားဥယျာဉ်1500လောက်ရှိပြီးအဲ့ဒီចောင်းသားတွေဟာစခန်းနဲ့နီးစပ်ရာအစိုးရကဖွင့်လှစ်ထားတဲ့အခြေခံចောင်းတွေမှာပဲပညာသင်ကြားနေကြရတာဖြစ်ပါတယ်ခင်ဗျာ RFI Radio အသံလွင့်အစီအစဉ်တွေကိုနေ့စဉ်နေ့တိုင်းမနေ့9နာရီကနေ10နာရီအထိတစ်ချိန်ညဘက်ပိုင်းမှာ9နာရီကနေ10နာရီအထိတစ်ချိန်အမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေပြည်တိုက်ရိုက်ထုတ်လွှင့်နေပါတယ် RFA အသံလွင့်အစီအစဉ်တွေမှာနေ့စဉ်သတင်းနဲ့သတင်းပေးပို့ချက်တွေဒါအပြင်ဆက်သွယ်မေးမြန်းချက်တွေအပတ်စဉ်ကဏ္ဍဆောင်းပါးတွေကိုလည်းပဲထုတ်လွှင့်ပေးပါတယ်ဒါတွေအပြင်နေ့စဉ်မနေ့ပိုင်းအစီအစဉ်မှာတိုင်းရင်းသားဘာသာစကား5မျိုးကိုအလှည့်ကျထုတ်လွှင့်ပေးပါတယ်တနင်္ဂနွေနေ့တွေမှာတော့ပြည်တွင်းမှာဖြစ်ပေါ်နေတဲ့သတင်းတွေမျက်မှောက်ရေးရာအခြေအနေတွေနဲ့ပတ်သက်ပြီးတနင်္ဂနွေဆွေးနွေးပွဲသကဝိုင်းအစီအစဉ်ကိုမနေ့ပိုင်းမှာရောညဘက်မှာပါနှစ်ကြိမ်ထုတ်လွှင့်ပေးပါလေ RFA ရုံမြင့်တန်းကြားအစီအစဉ်တွေကိုတော့ည7နာရီခွဲကနေပြီးည9နာရီအထိ나이ဝက်ကြာထုတ်လွှင့်ပေးနေပြီးတော့အဲ့ဒီအစီအစဉ်ကိုပဲနောက်တစ်နေ့မနေ့9နာရီခွဲမှာတစ်ကြိမ်မွန်းလွဲ7နာရီမှာတစ်ကြိမ်ပြန်လည်ထုတ်လွှင့်ပေးနေတဲ့အကြောင်းအသိပေးလိုပါတယ်နေ့စဉ်အစီအစဉ်တွေကိုသတင်းနဲ့သတင်းပေးပို့ချက်တွေတိုင်းရင်းသားအစီအစဉ်တွေနဲ့ထုတ်လွှင့်ပေးပါတယ်စနေနေ့ညဘက်မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုနောက်တစ်နေ့တနင်္ဂနွေနေ့နဲ့တနင်္လာနေ့တွင်မှပြန်လည်ထုတ်လွှင့်ပေးနေပါတယ်
အခုဆက်ပြီးကရင်တိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးပါမယ်။မြန်မာနိုင်ငံတဝန်းလုံးကရေဘေးအသင့်ပြည်သူတွေကိုကူညီဖို့အတွက်မြောက်ရီမြို့ကလူမှုရေးအသင်းဖွဲ့တွေနဲ့နေကြားဆောင်တက်နေမြေကန်ကရင်အမျိုးသားစည်းရုံး KNU တက်မဟာ6တို့ပူးပေါင်းပြီးကော့ကရိတ်မြောက်ရီဆက်သွယ်ထားတဲ့အာရှလမ်းမကြီးမှာဩဂုတ်လ4ရက်နေ့ကစပြီးအလူငွေကောက်ခံခဲ့တဲ့အကြောင်းမြန်မာဘာသာစာရန်ထိုးတင်ပြထားပါတယ်ရှင်။ဝီရမတီတမပူဖလေဘော်ဝါဂရူသာစာဂရူတူကိုကောဆာ BGF တို့KNU တကီခူအပွားမာတာပေါ်ပါပါဖူထောသာတော့ထဝဲစီမဘူးလေဒီမဆွေပဘာတကတိလူဘတာသီဖာလေကော်ဘီအော်ဒေါ်ဘီအောစာရောဖေလာအကူလီသောနီဖေရမတီကော့ကရီအေရှားကလသောတာလော်တော်နီလောကျွန်တော်တို့မြန်မာနိုင်ငံအပွားမှာအခုရေပေးတင်နေတဲ့ဤသူတွေဒါကျွန်တော်တို့ဒီသားမှာတော့မဖြစ်ဘူးပေါ့နော်ဒါပေမဲ့အဲဒီကရင်ပြည်နယ်မှာလည်းဖမ်းမှာလည်းတချို့နေရာတွေဖြစ်တယ်အဲ့တော့ဟိုဘက်ချမ်းမှာအထက်မှာလည်းအရန်ဆုံးနေနေရာတွေရှိတယ်အဲ့တော့ဒီနေရာမှာပဲဒီလူမှုကေတရဲ့အဖွဲ့တွေကိုဒီနေရာမှာပဲတက်နိုင်တဲ့ဒီကြီးသွားပြည်သူတွေအနေနဲ့သူတို့ဘက်ကနေပြီးတော့မှအလူငွေတဲချင်တဲ့လူပေါ့နော်အလူငွေတဲချင်တဲ့လူတွေထည့်လို့ရသွားအောင်အားလုံးလည်းအလူငွေပါဝင်သွားနိုင်အောင်ကျွန်တော်တို့ဘက်ကလည်းဒါလေးကိုအခုလည်းဖြစ်သွားအောင်ဆိုပြီးတော့မှအခုလိုမျိုးဟိုလူမှုကေတရဲ့အဖွဲ့တွေနဲ့ကျွန်တော်တိုင်ပင်ပြီးတော့အခုလိုမျိုးဟိုတောက်ဆောင်တာဖြစ်ပါတယ်ကျွန်တော်ဒီကိုမန်မာရီရင်တိုင်းပဲပေါ့နော်ကျွန်တော်ဆက်ထည့်ပြနေတဲ့လူမျိုးစင်နာရင်ကနေဒီကိုမန်မာပြီးကန်တော့လူကိုယ်တိုင်သွားရောက်ပြီးတော့လည်းကူညီဝေးကျင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကလူနဲ့တည်းပြေးရဝေးနေလူတွေဖြစ်တဲ့အတွက်တော့ငွေကြေးထောက်ပံ့နိုင်ပေါ့နော်နိုင်နိုင်တော့ပဲထောက်ပံ့ပေးတာပေါ့နော်ဟုတ်ကဲ့မြန်မာနိုင်ငံမှာရေနစ်နေတယ်ပေါ့အရင်မြုံနေတဲ့ရက်ဒေတာတွေမှာကူညီထောက်ပံ့ပေးဖို့အတွက်ဒီတမီးတို့ဒီလက်ထုံးဒီမှုကယ်ဆယ်ရေးကနေပေါင်းလို့နေတယ်ဟုတ်ကဲ့ဒါဆိုတော့တက်နိုင်တော့ဆိုတော့တမီးတို့မှာအနည်းနဲ့အများတော့ဒါကိုထောက်ပံ့မှုရောပြခုချင်းလဲစားတယ်လေဟိုကိုလဲအများကြီးမှာအရင်ကတစ်ချိန်တော့ကဖြစ်ခဲ့ဘူးလေအဲနောက်ဒီဒုက္ခရောက်တာပါညာဆိုတော့ဟုတ်ကဲ့ကျွန်တော်တို့ကဒီပေါ်ဒီရေပြည့်ဖြစ်ပေါ်နေတဲ့အချိန်ကာလပေါ်တော့ကျွန်တော်တို့ကဒီရတာတဲ့အလူငွေတွေကျွန်တော်တို့ရဲ့ဒီတကယ်ဒုက္ခဖြစ်တဲ့နေရာပေါ့ဒီရခိုင်တို့အေးဘက်မှာအောက်ဘက်မှာပေါ်ဖြစ်နေကြတာအေးဘက်ကိုလည်းကျွန်တော်တို့ဒီလူငယ်တွေကစုပေါင်းပြီးရာကြီးငွေများကိုစီစဉ်နေကြတယ်ကျွန်တော်တို့ဒါကိုလည်းနေ့စဉ်အမြကျွန်တော်ရာကြီးငွေကိုလည်းကျွန်တော်ဆရာဝန်ကျွန်တော်ဒါလေးကိုလည်းပြောကြတော့ပါဘူးကော်ဘီယောပူကော့ဆေဒိုခော့ကော်ဒူစီခီဘေဘူးစာရဖဲလာယူလီဒိုလာအောက်ကူထော်သော်ကြီးကတော့မခုစုတီဒိုဝဲဟုပကညာတီဝဲခစီခောကဲထော်ဝဲတီလူဘပပကောဘခေဖူဆာဂလောဆာဂလာကဘလေရီနီကော်ဘီယောပဒူဘူဘာရလဝဲဒါဒီလားတကတော်ခောဝဲနီဖဲကညာကောစင်ဖာဝဲဘူးစာတော်ဖဲလောက်ကူထော်သောကတော့တီဒိုထော်ဝဲဟုပကညာကမလခုရခခဘလေဩကဒူအသဖဲတာဥထော်ခဝဲတာဥကဒူအဒေကိုအလော့စီခါဘူရီနီတင်ညာဘဝဲနီလားလော်တန်နီယခုတီကောပဒူထရူကောဆေပါတီဒွေလာကူစီဖူဖာကညောကရူကရလအဟီလောအသမာကလောနီတာဖာကရောတဘလီဖာဘဂမ်လရဖာထဝစီမာဘူးလဂေဟီမာဆဝေပတူဘာတီလူဘဖူဖာဝေဒာနီလာရဲ့ရုံမြင့်တန်ညာစီစဉ်တွေကိုကြည့်ရှုနေရတာပါရှင်။ပရိသတ်များရှင်ကျမတို့ RFA ရဲ့ရေဒီယိုနဲ့ရုံမြင့်တန်ညာစီစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင့်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်။လိပ်စာကတော့ www.rfa.org/bamis ဖြစ်ပါတယ်။ RFA ကိုစာရေးသားပေးပို့ခြင်းနဲ့ဆိုရင်တော့အင်တာနက်အီးမေးလ်လိပ်စာက bamis@rfa.org ဖြစ်ပါတယ်ရှင်။ဒီကနေ့အတွက်လွတ်လပ်တဲ့အာရှတန် RFA ရဲ့ရုံမြင့်တန်ညာစီစဉ်တွေလည်းဒီမှာပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစီရှင်။